စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းရှမ်းပြည်နယ်အတွင်းကမြို့ကြီးတွေမှာမူရည်စေဝါရောင်းဝယ်မှုတွေပိုများလာနေပြီးမိန်းကလေးအများစုပါတုံဆွဲလာကြတယ်လို့မြို့ကန်တွေကပြောပါရယ်ခွန်စောဦးသတင်းပေးပို့ထားပါရယ်ရှင်စစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းရှမ်းပြည်နယ်ကမြို့ကြီးတွေမှာမူရည်စေဝါရောင်းဝယ်တာတွေတိတိတတ်တာပုံပုံများပြားလာပြီးမိန်းကလေးအများစုပါတုံဆွဲလာကြတယ်လို့မြို့ကန်တွေက DPP ကိုပြောပါရယ်ဟိုဘာတော်ကလက်တော်ခီရတာအဲ့မှာရှားတယ်လို့လူတော့ရနေတော့ဆိုတော့နောက်ပိုင်းကျတော့ဒီကေတွေကအုံများလာတော့ဝိခေါ်လာပါခေါ်လေအဲ့ဒီကအရင်ကမှမရှိတာအခုကဟိုဘာမှမဟုတ်လေငပြောင်းကရှောက်ပါပြီးတော့မှဝိကပေါ်တေရောင်းနေခီရတော့လူကတုံးနေပဲခုရဖို့ဘောတင်းမဲပါကလက်တော်လိုက်ဟောဘာလို့ချင်တူအကုန်ရအဲ့မှာအများစုကတော့မင်းကြီးလေးပေါ့မင်းကြီးတော်များများတုံးလာကြဒီကေစစ်အာဏာသိမ်းပြီးနောက်ပိုင်းမူရည်စည်းဝါးရောင်းဝယ်ဖောက်ကားမှုတွေကိုဖမ်းဆီးအရေးယူတာတွေနှဲလာပြီးလွယ်လင့်တကူဝယ်ယူလို့ရတာကြောင့်လဲစေးတုံးဆွဲသူတွေပုံမှန်များပြားလာတာဖြစ်တယ်လို့လဲမူရည်စည်းဝါးတုံးဆွဲနေသူတွေကဆိုပါတယ်အဖြူကလူငယ်တိုင်းလို့နေရာတိုင်းလို့မှာဝယ်ရတာအလွယ်တော့လားဟောဈေးလည်းတက်တာပေါ့တစ်ထောင်ဖို့900ဖို့ဒီပါရငကုံကကျတော့တုံးဆွဲတော့ကာလမတော့အမဲကြတော့၄၅ထောင်မှတုံးဆွဲလို့ရတာဟုတ်အခုဆိုရင်လူငယ်တွေခမများပြက်စီးတာအဲအိမ်တိုင်းလိုလိုကကလေးတားယောက်ျားလေးတမိပဲပြက်အမျိုးမုံဖိုးကတော့တထောင်ပေးတယ်လေအဲတထောင်ကတော့လူတိုင်းပြီးတော့အဲပြက်စီးဖို့များလားအဲ့ဒါလေအခုကဒီဖက်မှာအဖြူကတထောင်ဖို့တွေဝယ်တုံးကြတာများလားမွင့်ရစီရောင်းဝယ်တုံးဆွဲတွေကိုဖန်စီအေးအေးယူမှုတွေမရှိတလောက်နဲပါနေတာကြောင့်နောက်ဆက်တွဲဖြစ်တဲ့လူရမှုနဲ့ခိုးမှုတွေဖြစ်ပေါ်နေတယ်လို့ရှမ်းပြည်တောင်ပိုင်းနမ်ဆန်မြို့ကဒေတာကန်တို့ကပြောပါတယ်စေးပြားတွေတဲ့အခုကအဖြူတွေလည်းပေါ်တယ်လေအခုကအရန်ပေါ်နေရတော့ကိုလူငယ်လူကြီးမရွေးအကုန်လုံးကြတယ်လေလွတ်လွတ်လပ်ကြီးကိုဖြစ်နေတာခုကအခုကခိုးတာတွေကရမ်းများနေလေမီးကျိုးတွေဆိုရင်အခုပြတ်တော့ခါကျတော့အဲ့မီးကျိုးတွေဆိုရင်အိမ်ရှိရနေဆိုရင်တက်တိုင်နေဆိုရင်ဖြုတ်ဖြုတ်ယူသွားတာမနေဘူးအလုံးသွားပြီဆိုလည်းအဲ့အလုံးမှာကောင်းလေးတွေကလူသူတို့တုံးဖို့မရှိဘူးဆိုရင်လေအလုံးသူတို့အလုံးဆိုင်တွေကတန်ချောင်းတွေယူတာတို့တန်တွေယူတာတို့အဲ့လိုမျိုးလေခိုးတယ်ကိုမွေးစီဝါထုတ်လို့ဖြန့်ပြူရောင်းချမှုတွေဟာစစ်ကောင်စီတက်အပါဝင်လက်အောက်ခံအဖွဲ့အစည်းအားလုံးနဲ့အဓိကပတ်သက်နေတယ်လို့လဲရှမ်းပြည်ဒေသခံတွေကပြောပါတယ်ထုတ်လောက်တာတော့ဒီဖြန့်ဖြူတာတော့ဟိုဒီပြည်သူစစ်အဖွဲ့တွေပေါ့နော်အဲဝဲတဲ့လူစီရောက်တဲ့အထီးကတော့အဲဒီရုံချုံရေး security ဘိုင်းတွေရောအဲလမ်းမှာဒီအကုန်လုံးအဆက်တွေလေးတွေလုတ်ပေးတာတွေကတော့ဒီစစ်တပ်ဘက်ကနေအဲလုတ်ပေးတာရှိမယ်အချင်းချင်းနားလည်မှုနဲ့အချင်းချင်းဟွာနဲ့တို့တွေကဒီလုတ်ဆောင်ကြတယ်အဲဒီရောင်းကြတယ်ဖြန့်ဖြူကြတယ်ဟိုအပိုင်းလေးရှိတယ်ပေါ့နော်တို့ရတော့လေအာနာတိတ်မိတော့တိုင်းပို့ပြီးတော့မှဟိုမိုးဆိုးလာတယ်ပေါ့မြန်မာနိုင်ငံရဲ့ဘိန်းဆိုင်ပြုံးမှုဟာ6နှစ်စတိုက်ရော့ကျလာနေရာကနေစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း2022ခုနှစ်မှာ423မက်ထရစ်တန်ထုတ်လုပ်ခဲ့ပြီး2022ခုနှစ်မှာတော့မက်ထရစ်တန်ချိန်ပေါင်း995နီးပါးရှိခဲ့ပါတယ်ဘိန်းဆိုင်ပြုံးထုတ်လုပ်မှု33ရာခိုင်နှုန်းပြန်တိုးလာတာဟာ2002ခုနှစ်နောက်ပိုင်းအများဆုံးပမာဏဖြစ်တယ်လို့မွေးရစီဝါနဲ့ရာဇမှုဆိုင်ရာကုလသမဂ္ဂယုံ UNODC ရဲ့ဇန်နဝါရီလ26နေ့ကထုတ်ပြန်တဲ့အစီရင်ခံစာမှာဖော်ပြထားပါတယ်ကျွန်တော်ခွန်စောဦးပါ